မင်္ဂလာပါချမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့တစ်တော်ရက်ွက်အတွင်းဘာဂါဟောက်စားတောက်ဆိုင်အနီးမှာရှိတဲ့ချမ်းပြည်နယ်တရားသူကြီးရှုပ်ဦးကျွတ်ကျွယ်ရဲ့နေအိမ်ရှံဝင်းအတွင်းလူမနေတဲ့အိမ်မှာမီးလောင်မှုဖြစ်ပွားတယ်လို့သိရပါတယ်အဲ့ဒီမီးလောင်မှုဟာ2021အောက်တိုဘာလ30ရက်နေ့ည6နာရီကျော်ကမီးလောင်မှုဖြစ်ပွားခြင်းဖြစ်ပြီးည6နာရီ45မိနစ်ဝန်းကျင်မှာမီးငြိမ်းသွားတယ်လို့သိရပါတယ်မီးလောင်မှုမဖြစ်ပွားမိအချိန်ကပောက်ကွဲတံတွေကြားရပြီးနောက်မှာမီးလောင်တာကိုအဝေးကနေလှမ်းတွေ့ရတယ်လို့ဒေသခံအချို့ကပြောပေမဲ့ဒီမီးလောင်မှုနဲ့ပတ်သက်ပြီးတော့ဘာကြောင့်လောင်နေဆိုတာကိုတော့အတိပြုနိုင်ရှင်းမရှိသေးပါဘူးကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ